အရှင်ပြအများဝေတဲ့ချိန်ဓာတုလို့ခေါ်အသုံးခါခေါ်တဲ့ချိန်စိတ်ကိုဘယ်လိုထားမလဲဗျာစိတ်ကိုဘယ်ကိုအာယုံထားမလဲဗျာကိုပြုတဲ့ကုသိုလ်လား 30 တပုံးကြီးတဲ့စကလုံးတစ်လုံးကအမှုမောဒနာအမှုမောဒနာအဲ့ဒါလဲပီတိတမျိုးပဲဟိုဟိုရီဂျွိုက်ဖြစ်တာပေါ့ဝန်တာနောက်ကုသိုလ်လုပ်တဲ့အချိန်မှာကိုယ်တိုင်ရအလှူရှင်ဆိုရင်အဲ့ဒီကုသိုလ်ကိုစဉ်းစားပြီးတော့ပီတိဖြစ်ပီတိဖြစ်ပြီးတော့မှရေစဲချအဲ့လိုမဟုတ်ဘဲနဲ့ ထိုးနှန်းစင်နာရဖုံးရတရားဟောပြီးလို့ရေစက်ချလိုက်တယ်ဒါတမန်ကရှန်ကရေစက်ချတယ်ရေစက်ချတဲ့နေရာမှာသူအပိုင်းနှစ်ပိုင်းရှိတယ်တစ်ပိုင်းကဟိုအဓိကကြတဲ့အပိုင်းနှစ်ပိုင်းမှာတော့တစ်ပိုင်းကဝန်တာဝမျက်ဝန်တာဖြစ်လို့ရလာတဲ့ စိတ်ချမ်းသာမှုအဲ့ဒါကုသိုလ်လို့ခေါ်တာပေါ့စိတ်ချမ်းသာကုသိုလ်ကနေဖြစ်စေတဲ့စိတ်ချမ်းသာမှုဗဒရာတရားကလည်းပဲကုသိုလ်စိတ်ချမ်းသာမှုဖြစ်စေတယ်ဒါနလည်းပဲစိတ်ချမ်းသာမှုဖြစ်စေတယ်သီလလည်းဖြစ်စေတယ်ဒီလိုပေါ့အဲ့ဒီစိတ်ချမ်းသာမှုကတခုနောက်တစ်ခုကတခြားလူတွေကိုအဲ့ဒီစိတ်ချမ်းသာမှုဒီလိုကုသိုလ်မျိုးရရှိခြင်းစိတ်ချမ်းသာမှုရတာက မုဒိတာပီတိမုဒိတာနော်မုဒိတာသူများတွေ32ပုံတကျင်လည်နေတဲ့သတ္တဝါအလုံးဒီအမြဒီကုသိုလ်ညီညွညီများရစေခြင်းဒါကမေတ္တာဒါကြောင့်မုဒိတာနဲ့မေတ္တာနဲ့အခန့်ခန္ဓာနကန္တရှိတယ်မဲ့လူတဲ့နေရာမှာလူနဲ့တန်းနေတဲ့ပုဂ္ဂိုလ်ဒီမှာ သူအန်ဒရယ်လေးရှိတယ်ပြန်ဆိုင်ခြင်းတို့လှူတာကြွားဝါခြင်းတို့လှူတာနာမယခြင်းတို့လှူတာအမ်မဲရခြင်းတို့လှူတာဒါမျိုးတွေရှိတယ်အဲ့ဒီလိုရှိတယ်ဆိုရင်ကုသိုလ်သိမရဘူးတဲ့ဒါကြောင့်မို့လို့မြန်မာဆရာတော်ကြီးတွေဒီဟာအစပိုင်းမှာလေ လူရချင်းရဲ့အကျိုးကိုလူရချင်းရွေချက်ပေါ့နော်အကျိုးမလူရချင်းရွေချက်ကိုတင်ပြပေးတာဒီနေ့လှုပ်တဲ့ကုသိုလ်မက်ဖို့နိဗ္ဗာန်ကိုရွေပါတယ်ဒါရွေချက်ပြန်ပြီးတော့သတိပေးတာရေစက်ချတယ်မအိုမနာမတရားမှာနိဗ္ဗာန်မြတ်ကိုရောက်ရပါလို့ဤဒါရွေချက်ကိုအမ် ရရှိလာတဲ့အကျိုးကိုတခြားလူတွေကိုပေးဝေတာအဲ့ဒါကခဏခဏပြောတဲ့မေတ္တာဒါမှမဟုတ်တိမေတ္တာကမုဒိတာမပါဘဲနဲ့မပေးနိုင်ပေးလို့မရမုဒိတာပါတယ်မုဒိတာတဲ့အရေးကြီးတယ်အဲ့ဒါမနှက်ပြန်အဲ့ဒီမနှက်ပြန်ဟောမဲ့တရားတင်ရတော့အကျင့်ပဲဟောတော့မယ်မုဒိတာအရေးကြီးပုံမုဒိတာမပါရင် စိတ်ထဲမှာပီတိမဖြစ်ရင်ပြည့်ရွတ်တာလည်းပဲမစွမ်းဘူးမစွမ်းဘူးဓာတုဓာတုလို့ခေါ်တာက excellent excellent လို့ပြောတာစိတ်ထဲမှာ excellent ပါစက excellent ပြောပြီးတော့စိတ်ထဲမှာတကယ်ဝမ်းမသာဘူးဆိုရင် you can imagine you know how you would look like ဒါကြောင့်သူ့အပိုင်းနဲ့သူပေါ့ပထမအပိုင်းမှာကိုယ့်ရဲ့မုဒိတာအပိုင်းမှာ ကိုယ့်ရဲ့လှူဒါနကိုဒါမကိုယ့်ရဲ့ဝေဝိဇ္ဇာကိုကိုယ်ကသွားပြီးတော့ကိုယ့်တငယ်ချင်းရဲ့အလှူစီသွားရဆိုတော့ကိုယ့်တငယ်ချင်းရဲ့အလှူကိုကိုတွေးပြီးတော့ကိုမုဒိတာဖြစ်ရမယ်။ဟာတလောက်ကြိုးစားစားဖက်ဆန်ကြိုးစားရှာတယ်စောရိတ်ထားပြီးတော့ဒါရိုက်တွေလှုပ်တယ်တမင်တပန်းခံပြီးတော့လှုပ်တယ်အဲ့ဒါလေးတွေကြည့်ပြီးတော့ appreciate လို့အောင်ပေါ့အဲ့ဒါပထမပိုင်း။Now ဒုတိယပိုင်းမှာကြတော့ 30 ပုံ
တချို့အစိတ်စားလို့စားမသိပဲနဲ့ဒုက္ခရောက်နေတယ်လူတွေရှိတယ်ဟုတ်တယ်မလားသူရောကိုရောစိတ်ကနေအစိတ်စားနေတာလည်းရှိတယ်ခုဒီနေ့ပဲတရားထဲမှာဟောခဲ့ပြီအဲ့တော့အဲ့ဒီလူတွေကိုကြည့်ပြီးတော့ဟောသူတို့လည်းငါတို့လိုပဲဆိုဂယုနာဖြစ်ဖို့အဲ့ဒီဂယုနာနဲ့ဒါအမြပေးဝေးတာ သူတို့အထောက်အကူဖြစ်ပါစေ။ဒါကဒါမြစ်တာအခြေခံ။အဲကြောင့်ဟိုမြန်မာလူရေစက်ချတာပဲချိန်မှာဘာပြောတယ်ဆိုတော့အဲ့ဒါလေးသိရ။ရေစက်ချအဲ့ဒီရောင်းတာရှိတဲ့ကပအေးမှာလေ။ငယ်မရွှေတကုံစောင်းတိုင်းမှာရေးရောင်းတာရှိတယ်။အဲ့ဒါလေးဝယ်ကြည့်ပြီးတော့သူစာပိုက်လိုက်ဒါဒီစာပိုက်ကဘာပြောတော့ပါလဲ။ Taka intention go pure la. Is to orientate your mind to the right intention, to the right attitude. And not kuka to refocus your mind so that you rejoice in your own good thing, in your own effort. Padam Pai Chima Pagu Ayong Thamasra.